င်္ဂလာပါရှင်ဒီနေ့အစီအစဉ်မှာတွေ့ဆုံမဲ့အနုပညာရှင်တူပေါ့နော်သူကတော့မှတ်တမ်းရုပ်ရှင်တွေကိုရိုက်ကူးတဲ့ဒါရိုက်တာတစ်ယောက်ပါရှင်ဒါရိုက်တာလို့ပြောလိုက်တယ်ဆိုလို့ရှိရင်အများစုကမျိုးသားဒါရိုက်တာတွေကိုဖမ်းပြီးတော့မြင်ကြပါလိမ့်မယ်ရှင်ဒါပေမဲ့လို့ဒေတာတွေ့ဆုံမဲ့ဒါရိုက်တာကတော့မှတ်တမ်းရုပ်ရှင်တွေကိုရိုက်ကူးတဲ့မျိုးသမီးဒါရိုက်တာတယောက်ပါရှင်တကယ်ဆိုလို့ရှိရင်သူ့ရဲ့နာမည်က DVP နဲ့မဆိုင်ပါဘူးရှင်လွန်ခဲ့တဲ့10နှစ်လောက်ကတည်းက DVP မှာ Underground သတင်းတောက်တယောက်အနေနဲ့သတင်းတွေကိုပြည်တွင်းထဲကနေပို့ပို့ပေးနေခဲ့တဲ့သူတယောက်ပါအခုတော့ဒီနာမည်အထိုက်လျောက်ရနေပြီးဖြစ်တဲ့အမျိုးသမီးမှတ်တမ်းတင်ရုပ်ရှင်တွေကိုရိုက်ကူးတဲ့ဒါရိုက်တာတယောက်ပါရှင်မင်္ဂလာပါညီမလေးမင်္ဂလာပါမှတ်တမ်းတင်ရုပ်ရှင်တွေကိုပဲအဓိကထားရိုက်တဲ့အမျိုးသမီးဒါရိုက်တာတယောက်ပေါ့နော်ဟုတ်ကဲ့ကျမမှတ်တမ်းရုပ်ရှင်တွေပဲအဓိကထားပြီးရိုက်ပါတယ်ဟုတ်ကဲ့ဗမာပြည်မှာဆိုလို့ရှိရင်ဒါရိုက်တာတွေအများကြီးရှိတယ်အဲ့ဒီဒါရိုက်တာတွေထဲကမှအမျိုးသမီးဒါရိုက်တာတွေဆိုတာကလက်ချိုးရည်လို့ရတယ်လေနော်အဲ့ဒီလက်ချိုးရည်လို့ရတဲ့ထဲကမှဒီဟာကညီမလေးကကြတော့ဒီမှတ်တမ်းရုပ်ရှင်တွေကိုပဲဇောင်းပေးပြီးတော့ရိုက်နေတယ်ပေါ့နော်ဆိုတော့ဘာကြောင့်ဒီမှတ်တမ်းရုပ်ရှင်တွေကိုပဲဇောင်းပေးပြီးတော့ရိုက်တာလဲဘာကြောင့်ဥပမာ fiction movie တို့ဘာလို့ဘာကြောင့်မရိုက်ဖြစ်တာလဲဟုတ်အဲ့ဒါကတော့ကျမတို့နိုင်ငံရဲ့လူအပ်ချက်ရလို့ထင်ပါတယ်ကျမအရင်တော့ကပြားရေးရေးတယ်စာရီလည်းရေးတယ်ရှင်တီဗီဆိုတဲ့နာမည်နဲ့ကျမတို့နိုင်ငံရဲ့အနေအထားတစ်ခုမှာပေါ့နော်ကျမပြောချင်တဲ့အကြောင်းအရာတွေကစကားလုံးနေနဲ့လည်းမလုံလောက်တော့ရအောင်ကျမတွေ့ရဲအဲ့ဒီခါကျတော့ကျမအနေနဲ့ပေါ့နော်အစ်စ်တစ်ခုကိုရှာတဲ့ခါမှာမှတ်တမ်းရုပ်ရှင်ကိုသွားတွေ့ရပါအဲ့ချိန်မှာကျမမှတ်တမ်းရုပ်ရှင်ကိုအရန်ကြိုက်သွားပြီးပေါ့နော်ဟိုကျမပြောချင်တဲ့အကြောင်းအရာတွေအကုန်လုံးမှတ်တမ်းရုပ်ရှင်ကတစင်ပြောလို့ရတာကိုတွေ့သွားတဲ့ခါကျတော့ကျမမှတ်တမ်းရုပ်ရှင်ရိုက်ကူးတဲ့သူတရားဥဖြစ်ပဲရွေးချယ်လိုက်တာပါကပြားရေးရေးတယ်ဆိုတော့လည်းကပြားဆရာမပေါ့နော်ဆိုတော့အဲ့ဒီကပြားရေးရကြတော့ဘယ်နှစ်ခုနှစ်လောက်ကစပြီးရေးခဲ့တာလဲကျမတို့ရန်ကုန်တက္ကသိုလ်တဲ့အချိန်မှာတော့ဆိုရင်တော့ရန်ကုန်တက္ကသိုလ်အကျောင်းက1964 56အဲ့လောက်ခုနှစ်မှာဆိုရင်တော့ရန်ကုန်တက္ကသိုလ်ကကပြားဆရာကြီးဆရာကြီးတော်တော်မွေးထုတ်ပေးခဲ့လို့ထင်ပါတယ်အဲ့ထဲကတယောက်ကလည်းကျမပါပဲတက္ကသိုလ်တက်နေတဲ့အချိန်မှာပဲကျမကပြားရေးခဲ့တာပါရှင်ဒေးဗီဆိုတဲ့နာမည်နဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီကပြားကနေပြီးတော့ကပြားလောကကနေပြီးတော့တခြားစာတွေပါတွေရောရေးဖြစ်သေးလားဥပမာဆောင်းပါတို့ဝတ္ထုတို့တို့ဟုတ်ကဲ့ကျမအဲ1996ကပြီးတော့2000ပတ်ဝန်းကျင်လောက်အထိကိုလည်းဝတ္ထုတို့ရေးခဲ့ပါဗျ။အဲဒီကျမကိုကျမအကဲဖြတ်တာမဟုတ်ဘဲနဲ့ဝေဖန်ရေးသမားတွေအကဲဖြတ်တာတော့ post modern ဝတ္ထုတို့လို့ခေါ်ပါတယ်ပြောကြရပါတော့အဲ့လိုပုံစံမျိုးတွေရေးခဲ့ပါတယ်ရှင်ဆိုတော့အဲ့ဒီကနေပြီးတော့မှကဗျာဆရာကဗျာဆရာကနေပြီးတော့ဒီဟိုဝတ္ထုတို့တွေရေးတဲ့စာရေးဆရာမှာပေါ့နော်အဲ့ဒီကနေပြီးတော့မှဒီရိုက်ကူးရေးလောကတဲ့ဝင်လာတယ်ဆိုတဲ့သဘောမျိုးပေါ့နော်ဟုတ်ကဲ့ပါရှင့်စာရေးဆရာကဗျာဆရာကနေမှတ်တမ်းရုပ်ရှင်ရိုက်ကူးတဲ့သူဖြစ်လာတာဟုတ်ကဲ့ဒါကတော့ဒါအရင်တော့အကြောင်းကိုပြန်ပြီးတော့ဖော်ကြမယ်ဆိုလို့ရှိရင်ပေါ့နော်အမတို့ဒီနော်ဝေးမှာအခြေချစဉ်အခါတော့က DVB မှာလည်းဒီညီမလေးအနေနဲ့ဒီ underground သတင်းတောက်တယောက်အနေနဲ့လောက်ခဲ့သေးတယ်ဆိုတော့အဲ့ဒါကကြတော့ဘာကြောင့်လုတ်ဖြစ်ခဲ့တာလဲကျွန်မမှတ်တမ်းရုပ်ရှင်ကိုလည်းတစ်ဖက်ကစိတ်ဝင်စားနေနေမှတ်တမ်းရုပ်ရှင်ရိုက်ကူးတဲ့သူတယောက်မဖြစ်သေးခင်အချိန်ပေါ့အဲ့ဒီကာလ2005 2006အဲ2009ပတ်ဝန်းကျင်မှာကျမက DVB အတွက် underground သတင်းတောက်လုတ်ခဲ့ပူပါတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့နိုင်ငံရဲ့လူအပ်ချက်ရလို့ပဲပြောမှာပဲကျမအနေနဲ့ပြောချင်နေတဲ့ကိစ္စတွေရှိရဲ့အဲ့ပြောချင်နေတဲ့ကိစ္စကိုလည်းတကမာလုံးသိစေချင်တယ်အဲ့အချိန်တုန်းကကျမတို့တနည်းအားနေတစ်ခုခုကိုသိခွင့်ရဖို့အရန်ခက်ခဲတဲ့အချိန်ပေါ့အဲ့အချိန်မှာ DVB ကကျမတို့အတွက်ဗရင်းမောက်တစ်ခုလိုပဲကျမတို့နိုင်ငံအတွက်လေအဲ့ဒီခါကျတော့ကျမတို့ကိုရန်ကလည်းအဲ့ဒီဗရင်းမောက်လေးကကြည်ရတယ်အဲ့ remote ကိုမြင်သွားတဲ့ခါကျတော့ကျမပြောချင်တဲ့အကြောင်းအရာတွေကျမမြင်တဲ့အကြောင်းအရာတွေကိုလည်းထပ်ဆင့်ပြောဖို့ပေါ့နော် DVB ကကျမကိုနဲ့အလုပ်လုပ်ဖြစ်ခဲ့တယ်ပေါ့အဲ့အတွက်လည်း DVB ကိုကျေးဇူးတင်ဖို့ကောင်းတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့နိုင်ငံအကြောင်းအရာတော်တော်များများကျမမြင်တွေ့ရတယ်လို့တခြားသူလည်းမြင်တွေ့ရအောင်ပေါ့ကျမအလုပ်လုပ်နိုင်ခဲ့တယ်ရှင့်ကျမအဲ့အတွက်အရန်ကိုကြည်နေပါတယ်
တော့ DVB ကိုစားပြောမယ်ဆိုလို့ရှိရင်လည်းဒါဟိုးအရင်ခက်တည်းပေါ့နော်မပွင့်လင်းခင်ကာလတွေဒုံတဲက DVB မှာအခုလိုမျိုးပြည်သူပြည်သားတယောက်အနေနဲ့ဝိုင်းဝန်းပံ့ပိုးကူညီပေးတဲ့အတွက်ကြောင့်မို့လဲကျေးဇူးတင်ပါတယ်เนาะဆိုတော့အမအနေနဲ့မှတ်မှတ်ရရရှိတာလေးတွေပေါ့เนาะဒီညီမနဲ့ပတ်သက်ပြီးတော့ DVB နဲ့လုပ်ခဲ့တဲ့ဟာလေးတွေပေါ့เนาะအဲ့တုန်းကဆိုလို့ရှိရင်ဟိုပကံကခလီလီတယောက်အကြောင်းတင်ပြထားတဲ့ features လေးလေဟေးအဲ့ဒီအကြောင်းလေးနည်းနည်းပြောပြပါဟုတ်ကဲ့အဲ့တုန်းကကျမတို့ပကံကစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရအများကြီးရှိနေတယ်ပေါ့နော်ခလေးအဓိကအထူးသဖြင့်ခလေးတွေပေါ့ခလေးတွေနဲ့အမျိုးသမီးတွေဆိုတော့ကျမပကံနဲ့ပတ်သက်တဲ့ feature တွေခဏခဏလုပ်ပါတယ်အဲ့ထဲမှာမက်စပယ်လို့အမည်ရတဲ့ခလေးလေးဖြစ်မယ်သူကရန်စာတော်တယ်ပြီးတော့သူကအင်္ဂလိပ်ဘာသာနဲ့လည်းဒီတွတ်တွတ်လက်လက်ရှင်းပြနိုင်တယ်ပကံခလေးတွေကတော့အင်္ဂလိပ်လိုပြောနိုင်ကြတယ်ဒါပေမဲ့သူကအဲ့ခလေးတွေထက်ပိုကောင်းတယ်ပြီးတော့သူဘလို့သင်ခဲ့လဲဆိုတော့သူ guide ကိုကြီးတွေဆက်သင်တယ်ပြီးတော့သူ့ရဲ့အတန်အတွက်ပေါ့နော် accent ကိုလည်းသူကမှန်အောင်ပြောဖို့ကြိုးစားတယ်ကျမတို့ကြားနေကြအညာအတန်မဟုတ်ဘူးဆိုတော့ကျမတို့ထူးထူးခြားခြားပဲအဲ့ခလေးမလေးကြောင့်ရိုက်ဖြစ်ခဲ့ကျမမှတ်မိနေတာအဲ့ခလေးမလေးကပြောတာသူကြီးလာရင်ခိုင်းလို့ချင်တယ်ဆိုတော့သူ့အနေနဲ့စာလေးကလည်းတော်တော့ဖြစ်ခဲ့လိမ့်မယ်လို့ထင်တယ်ပေါ့နော်ဆိုတော့အဲ့တုန်းက feature လေးကိုလည်းလူတော်တော်ကြိုက်များခဲ့တယ်ဘာဖြစ်လဲဆိုတော့သူ့ရဲ့ဟန်ပန်လေးကအရန်ကိုလူတွေဆက်ဆောင်မှုရှိတယ်။အခုကျမပြန်တွေ့ရယ်။သူ guide မဖြစ်ဘူးရှင့်။ Okay အချိန်နေရပါတော့နော်။သူကအခုပကံအဲ့ဖျားမှာဈေးရောက်နေရယ်။ပြီးတော့သူပေါ့ local guide ကလေးလို့ပဲပြောမှာပေါ့နော်။ဒီလိုပဲဖျားသမိုင်းလိုက်ပြောနေတဲ့ကလေးမလေးကနေကလေးမကြီးပေါ့အပြုံမကြီးဖြစ်လာတယ်ရှင့်။အခုကျမပြန်ဆုံပါတယ်။သူ့အကြောင်းကျမအခွင့်သိရင်တော့ documentary လုပ်ဖို့စူးစမ်းအောင်မယ်ရှင့်။ကနကအမပြောတဲ့ဒီကလေးမလေးပေါ့နော်မစပယ်ပေါ့နော်သူ့အကြောင်းကကြတော့ဒါညီမ DVB အတွက်လုပ်ပေးခဲ့တဲ့ features တွေတဲ့ကနေပြောတာအမအတွက်မှတ်မှတ်ရရနဲ့အကြိုက်ဆုံး feature တခုလို့ပြောရမှာပေါ့နော်ညီမကိုယ်တိုင်အနေနဲ့ကြောကိုယ်အနေနဲ့ဘယ်ဟာကိုအကြိုက်ဆုံးဖြစ်ခဲ့လဲကျွန်မကိုယ်တိုင်ကြိုက်ခဲ့တာကပကိုးရုံးမတွေကလေဝါခုတ်တဲ့မိသားစုတွေအကြောင်းလုပ်ခဲ့မှုတွေအကြောင်းလေးရှိတယ်သူကပကိုးရုံမထဲမှာနေပြီးဒီဝါတော်ကြီးထဲမှာပဲနေပြီးတော့ဝါခုတ်ပြီးတော့အသက်မွေးရပေါ့အဲ့ထက်ကကလေးတွေကကြောင်းကိုမရောက်ကြဘူးပေါ့ဆိုတော့ကျမအဲ့တုန်းကဒီယူတက်ရိုက်ပေးတော့ကကြတော့ကလေးတယောက်ကကြောင်းကိုရောက်တယ်ရှင်းနှစ်မှာကြောင်းကိုရောက်တယ်ပြီးတော့သူကကြောင်းကိုနောက်ကျမှနေရပေမဲ့လည်းအမြဲစုရတယ်ပေါ့သူငယ်တန်းတခွင့်ရလိုက်တယ်ပေါ့ရှင်းနှစ်မှာအဲ့ကလေးကြောင်းကိုကျမဒီမှာသူ feature လုပ်ဖူးတယ်နောက်ပိုင်းကျတော့အဲ့ကလေးကလည်းသူငယ်တန်းနဲ့ပဲကြောင်းထွက်သွားရပါတယ်အခုကျမသူ့ကိုပြန်ဆုံတယ်သူပကိုးရုံမှာတည်းမှာဝါခုတ်တမားကြီးဖြစ်နေပြီပေါ့နော်အဲ့လွန်ခဲ့တဲ့2006ခုနှစ်က10နှစ်ကလေးဆိုတော့အခုဆိုရင်တော့16နှစ်လောက်ရှိပြီပေါ့နော်ဆိုတော့သူငယ်တန်းနဲ့စပြီးတော့သူငယ်တန်းနဲ့ပဲကြောင်းပြီးလိုက်ရတဲ့ကလေးပေါ့နော်ဘဝရဲ့ရုံးကန်မှုအတွက်ပေါ့နော်ဟုတ်ကဲ့ဆိုတော့ကျွန်မအဲ့အားလေးကိုအတူဘဝလေးကိုအမြဲတတိယနေရဲဆိုတော့ပကိုးရုံမှာတည်းကလည်းမကြခဏရောက်ဖြစ်တယ်ဆိုတော့လေကျွန်မသူ့အကြောင်းလည်းဆက်ပြီးတော့လုပ်ဖို့ရှိစိတ်ထားတယ်ဟုတ်ကဲ့အဲ့လက်တက်ပြီးတော့လုတ်ခွင့်ရမယ်ဆိုတော့ဘာလုပ်ချက်လဲ Oh, engineer. ဒါကဒါ DVB နဲ့လုတ်ခဲ့တဲ့ဟိုအမှတ်တရလေးတွေပေါ့နော်ဟုတ်ကဲ့ဆိုတော့အဲ့ဒီ DVB နဲ့လုတ်ပြီးတဲ့နောက်ပိုင်းမှာကြတော့ဟိုမသိသလောက်ဆိုလို့ရှိရင်အဲ့ဒီနောက်ပိုင်းကြတော့မှဒီ director ရှင် DV ဆိုပြီးတော့ဒီမှတ်တမ်းတွေရုပ်ရှင်နဲ့ထိုးပြီးတော့တက်လာတယ်ပေါ့နော်အခုဒီမှာတွေ့ရတယ်လို့ဒီမှာစုရကားတွေဆိုလဲဟိုအများကြီးပဲပေါ့နော်စုတွေလည်းအများကြီးရထားတယ်ဆိုတော့ရထားတဲ့စုတွေကလည်းဟိုတကယ်တမ်းပြောမယ်ဆိုလို့ရှိရင်လူအခွင့်ရေးနဲ့ပတ်သက်ထားတဲ့စုတွေပေါ့နော်ဆိုတော့ဒီပထမဦးဆုံးရတဲ့စုကကြတော့ဘာစုလဲပထမဦးဆုံးရတဲ့စုကကြတော့ Freedom Film Festival ရတာပါရှင့်အဲ့ဒါကတော့ A Bright Future ဆိုတဲ့ဂါလီပါမန္တလေးကဖောင်းတော်ဦးဘာကကြောင်လေးကြောင်ရိုက်ထားတာပါအဲ့ဒါကဒီ2013ဟုတ်ကဲ့2013 January 1မှာရတာပါရှင့်ဟုတ်ဆိုတော့ဒီဝတ္တန်ရုပ်ရှင်ပွဲတော့မှာလည်းဒီနှစ်နှစ်ဆက်တိုက်ဒီစုတွေရထားတယ်နော်ဟုတ်ကဲ့ရှင့်ဝတ္တန်ရုပ်ရှင်ရဲ့အကောင်းဆုံးမှတ်တမ်းရုပ်ရှင်စုကိုကျွန်မ2013ရဲ့2014ရဲ့နှစ်နှစ်ဆက်တိုက်ရပါတယ်2013တော့ကကြတော့ Take Me Home ပေါ့နော်။ငါအိမ်ပြန်ပို့ပေးကြပါဆိုတဲ့အကြောင်းအရာလေး
အဲ့ဒါကဟိုကချင်စစ်ပွဲပေါ့နော်ကျမတို့ပရိပခတ်ကချင်ပရိပခတ်ကြားမှာဒီအိမ်မျိုးပစ်ပြီးပြေးရတဲ့လူတွေဒုက္ခသည်စခန်းမှာနေရတယ်သူတို့တွေအိမ်ပြန်ခြင်းနဲ့အကြောင်းပေါ့အဲ့ဒါလေးရိုက်ထားတာပါဟုတ်ဆိုတော့ဒါစစ်ရဲ့အနှိမ့်တာယုံလေးအကြောင်းရိုက်ထားတာပေါ့နော်ဟုတ်ကဲ့စစ်အကြောင်းပေါ့ကျမကတော့စစ်ပွဲတွေကိုအဓိကမိမောင်းထုတ်ပြတာတဲ့သူတို့ရဲ့လူသားဆန်မှုပေါ့နော်သူတို့အားလုံးပစ်ပြီးတော့သူတို့ပိုင်ဆိုင်သမျှတွေအကုန်ပစ်ပြီးတော့သူတို့ထွက်ပြေးခဲ့ရတယ်သူတို့အိမ်ပြန်ခြင်းနဲ့ပေါ့သူတို့အိမ်ပြန်ခွင့်လေးကိုဘယ်သူလုပ်ပေးမှာလဲပေါ့ဟုတ်လဲဆိုပရိပခတ်ဆိုရဲနှစ်ဦးနှစ်ဖက်မှာတာဝန်ရှိတာပေါ့ဆိုတော့ကျွန်မအဲ့ဒါလေးတွေကိုဟိုနှစ်ဦးနှစ်ဖက်ကလူကြီးတွေတတိပြုမိအောင်ပေါ့အဲ့လိုမျိုးစိတ်ကူးလေးနဲ့ရိုက်ဖြစ်သွားတာဟုတ်ကဲ့ဆိုတော့ဒါကချင်ပြည်နယ်ထိတောင်မှသွားတယ်ဒီလမ်းပန်းဆက်သွယ်ရေးလဲဟိုနည်းနည်းခက်ခဲတယ်ပေါ့နော်အဲ့ဒီကချင်ပြည်နယ်ထိသွားတယ်နောက်ပြီးတော့ကြတော့ဒီစစ်ပွဲတွေကြောင့်ဖြစ်လာတဲ့ဒီအကြောင်းအရာတွေကိုရိုက်တယ်ဆိုတဲ့အခါကျတော့တော်တော်လေးကိုဟိုကြိုးကြိုးစားစားလေးနဲ့ဟိုလောက်ခဲ့ရမှာပေါ့ဟုတ်ကဲ့ကျွန်မအဲ့ဒီကောက်ရိုက်ဖို့ကချင်ဘက်ကပေါ့နော် KIA ဘက်ကသူတို့တက်ဆွဲထားတယ်ပေါ့သူတို့ရဲ့နေမြိုင်ဂျာယန်ဆိုတဲ့နေဆက်မျိုးလေးကိုတွားရိုက်ခဲ့တာပါအဲ့တော့ကတော့ကျွန်မကိုကူညီတဲ့ကချင်မိတ်ဆွေတွေလည်းရှိတော့ကျွန်မကံကောင်းပါတယ်တော်တော်လေးခက်ရခက်စစ်တွားရတယ်ဆိုပေမဲ့လေမိတ်ဆွေကောင်းတွေရှိရတဲ့အတွက်ကြောင့်လို့လည်းဒီမှတ်တမ်းရုပ်ရှင်ကောင်းလေးကျွန်မရိုက်ဖြစ်နိုင်ခဲ့တာအဲ့မှာမမရရကြံခဲ့တဲ့အခက်ခဲလေးတွေပေါ့အဲ့ဒါလေးတွေပြောပြပါမမရကြံခဲ့တဲ့ခက်ခဲတော့ကျမတို့ကပုံမှန်ဆိုလို့ရှိရင်မှတ်တမ်းရုပ်ရှင်ရိုက်တယ်ဆိုရင်ကျမတို့ကလေ research trip ကိုအရင်သွားတယ်ဆိုတော့နှစ်ခါသွားတယ်ပေါ့ဒါပေမဲ့ကျမဒီခရီးစဉ်အတွက်ကြတော့ကျမ research trip ကိုမသွားနိုင်ဘူးတစ်ခါတည်းသွားတစ်ခါတည်းရိုက်ဖို့စီစဉ်တယ်ဆိုတော့ကင်မရာသမားကိုခေါ်သွားတယ်ကျမတို့ဒီဒုက္ခသည်စခန်းကိုဝင်နိုင်ဖို့တရုတ်နယ်စပ်ကိုဖြတ်ပြီးဝင်တယ်ပေါ့မူဆဲအမိတရုတ်ပြည်ထဲကနေဖြတ်ပြီးတော့တရုတ်ပြည်ထဲကနေမြန်မာပြည်ကိုပြန်ဝင်တော့မိုင်းချိုင်ရမြို့ပေါ့အဲ့လိုရောက်တော့မြန်မာပြည်ကနေပြီးတော့တရုတ်ပြည်ကိုသွားတရုတ်ပြည်ကနေမှမြန်မာပြည်ထဲပြန်ဝင်တယ်ပေါ့နော်အဲ့လိုမျိုးပြန်ဝင်တယ်ပေါ့ဝင်တဲ့ခါကျတော့အခက်အခဲကကျမတို့ကတရုတ်ဝင်တာမဟုတ်ဘူးပေါ့နော်တရုတ်ပြည်ကိုဖြတ်တဲ့ခါကျတော့တရုတ်ပြည်နယ်စပ်ဂိတ်ကိုတရုတ်ဝင်ဖြတ်သွားတယ်ပြီးတော့မြန်မာပြည်ကိုပြန်ဝင်တော့အဲ့ဒါမြန်မာအစိုးရပိုင်နေနေမြင်မဟုတ်ဘူးဆိုတော့ကျမတို့ကင်ထားတဲ့တရုတ်ပြည်ဖြတ်ထားတဲ့လက်မှတ်တွေအတော့မဝင်တော့ဘူးဆိုတော့ကျမတို့ကပထမဆုံးရှော့ပြွားရတယ်ငါတို့ဘယ်လိုပြန်ကြမှာလဲပေါ့တိုက်ပွဲဖြစ်နေတဲ့နေမြေကြီးကိုဖြတ်ပြီးပြန်ရမှာလားပေါ့တရုတ်ပြည်ကိုဖြတ်ပြန်ဖို့ကျမတို့မှာလက်မှတ်မရှိတော့ဘူးဘာဖြစ်လို့ဆိုတော့ကျမတို့ကတရုတ်ပြည်ကဝင်လာတဲ့လက်မှတ်ကိုကျမတို့ကမြန်မာပြည်ထဲကိုပြန်ဝင်လိုက်တဲ့ခါမှာအဲ့လက်မှတ်ကတရုတ်နယ်စပ်ကသိမ်းလိုက်ပြီဒါပေမဲ့ကျမတို့ဝင်လိုက်တဲ့နေကကချင်အစိုးရပိုင်နေတယ်အဲ့တော့ကျမတို့အခေါ်ဖို့ကျမတို့ရဲ့ပြည်မကြီးကိုဘယ်လိုပြန်ဝင်မှာလဲပေါ့ငါတို့ပြန်မရောက်ပါအောင်မလားပေါ့အဲ့ဒါပထမဦးဆုံးရှော့ဖြစ်သွားတာလှုပ်ရှင်တာလှုပ်ဖို့သွားပြီးတော့မှပထမဦးဆုံးကိုယ့်အတွက်စဉ်းစားမိတာနောက်တစ်ခုကအဲ့မျိုးတွေကကြတော့ကချင်အစိုးရပိုင်နေမျိုးဆိုတော့တိုက်ပွဲတွေလိုမျိုးလဲအနေထားအခင်းကျင်းနေရှိတယ်ပေါ့နော်ဆိုတော့အဲ့ဒါကိုမြင်သွားတဲ့ခါကျတော့ကင်မရာသမားကကျမကိုမေးရယ်အမကျွန်တော်ဟိုဘယ်နေရာခေါ်လာတာလဲကျွန်တော်တို့အိမ်မပြန်ရောက်ပါအောင်မလားဆိုတော့ကျမကိုယ်တိုင်ရှော့ဖြစ်သွားတယ်မသိကြဘူးပေါ့ဟိုငါလှုပ်ရှင်တာလှုပ်ဖို့ထွက်လာပြီးတော့ပေါ့နော်ငါအိမ်မပြန်ရောက်ပါအောင်မလားဆိုတော့အဲ့ခံစားချက်ဖြစ်တယ်ဆိုတော့အဲ့ခံစားချက်ကလည်း documentary ထဲတွန်းအားပြန်ဖြစ်သွားတယ်ဟုတ်ကဲ့ကိုတော်မဆုံးပြီးတော့လောက်ကိုတော်မအိမ်ပြန်လို့ရပါမလားလို့တွေးလိုက်တဲ့အချိန်မှာဖြစ်သွားတယ်ရှော့ကြီးကအကြီးကြီးအဲ့တော့အိမ်ပြန်ဖို့မသေးကြဘူးဆိုတဲ့လူတွေကိုကျွန်မအရန်ကိုကျန်စားသွားတယ်အဲ့အချိန်မှာဒီရိုက်ရတဲ့မှုကလည်းပိုကောင်းသွားတာပေါ့နော်အဲ့ဒါလေးကတော်တော်မှတ်ရပါတယ်လေလာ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